မန္တလေးမြို့ပြည်ကြီးတကောမြို့နယ်ငွေတော်ကြီးကုန်းရပ်ကွက်မှာဩဂုတ်လ18ရက်နေ့ညနေပိုင်းကရေမော်တော်တင်ဆောင်လာတဲ့မိဆက်ကနေမီးလောင်ကျွမ်းမှုတစ်ခုဖြစ်ပွားခဲ့တယ်လို့မန္တလေးမြို့မှမဟုတ်မမှန်သတင်းရပါပါတယ်။အဲ့ဒီရှင်ဟာမော်စတာတိုက်တန်းရင်ဖြစ်ပြီးရေရဲ့နောက်ခံမှာတင်ဆောင်လာတဲ့မိဆက်ကလဲသွားတာကြောင့်ဘက်ထရီငုံနဲ့စမ်းပြေပုတ်တိုက်ကမီးပွားထွက်ပြီးမိဆက်အတွင်ထဲထားတဲ့အောက်တိန်စီတွေကနေမီးတောက်ကလောင်ကျွမ်းနေတာဖြစ်တယ်လို့သိရပါပါတယ်။ အဲ့ဒီမီးလောင်မှုကြောင့်မီးဆက်ကွန်ပရက်ဆာအ ਨੇ ငယ်လောင်ကျွမ်းသွားခဲ့တာဖြစ်ပါတယ်။ဆက်သွယ်ရေးကုမ္ပဏီတခုကကေဘယ်ကြိုးလိုင်းတွေကိုလေမုပ်ဆက်နဲ့ဆစ်ဆေးဖို့ပြုလုပ်လာမှာ။အဲ့ဒီလေမုပ်ဆက်ကိုမောင်းမှုအတွဲ့မီးဆက်ကိုရှင်ပေါ်မှာတင်ထားရတာကရှင်ပေါ်မှာမီးဆက်အထိမရှိတဲ့အတွဲ့လောက်သွားပြီးလဲကြကမီးလောင်ခဲ့တာဖြစ်တယ်လို့ပြည်ကြီးတကုံမျိုးမှရေးစကန်ကသူရဲ့အုပ်ရေရင်ကပြောပါတယ်။အဲ့ဒီမီးလောင်မှုဟာမီးဆက်ကိုသာအ ਨੇ ငယ်လောင်ကျွမ်းခဲ့ပြီးရှင်ကိုတော့ထိခိုက်မှုမရှိခဲ့ဘူးလို့သိရပါတယ်။ အဲ့ဒီမိလောင်မှုဖြစ်စဉ်တဲ့ပတ်တည်ပြည်ချစ်တကောမြို့နယ်အစစ်မြင့်ရဲစခန်းကရမောင်းဖြစ်တဲ့ကို8650ခုမြင်းဆောင်285မြင်းဆောင်2019ခုနှစ်အမှုတွင်ကအရေးယူဆောင်ရွက်လျက်ရှိတယ်လို့သိရပါတယ်။